ဒီနေ့မွေးနေ့အလူလေးရတော့ဆိုဒီမှာပေါ့နော်ပထမင်းနဲ့ဟင်းပေါ့နော်လူရောက်1500စာကျွေးမွေးလှူဒန်းဖြစ်တာပါစတုဒီတာလေးပေါ့နော်အော်နဆုကြိုက်တာဟုတ်တယ်နဆုကအဲ့လိုလေထမင်းနဲ့မှာပဲဟင်းပဲဟင်းကိုစမ်းစားပြီးတော့အဲ့တီးဆုံးဘက်ကလာဟင်းပေါ့အဲ့ဒါကိုစမ်းစားပြီးတော့တရက်ချင်းတုံးနဲ့ငပိကြော်ပေါ့နော်အာဒါဘဲဦးလေးရဆိုအရန်ကုန်ပုံမိရဖဲချိန်မဆိုလဲကိုအားရပါးရစားတဲ့စားစားအဲ့တမျိုးပဲရှိရဲ့အာထပ်ယူပြီးတော့အများကြီးရှံပယ်လဲလို့ပေးလို့ရတာမျိုးပေါ့နော်အဲ့လိုလိုမျိုးလဲဆိုတော့အဲ့ဒါလေးကိုရွေးချယ်လိုက်တာကိုရိုင်းလဲကြိုက်တယ်ဆိုတော့ဝင်ကူမယ်ဟီးလေးထပ်ဖြေထမင်းတွေထည့်ပေါ့ခူးခတ်ကျွေးမွေးပေါ့အဲ့လိုလုပ်ရင်းနဲ့ကိုကလည်းအနက်နေရပြီးတော့ပိုက်စားပါလူလေးရတော့ဆိုဒီမှာပေါ့နော်အဲထမင်းနဲ့ဟင်းပေါ့နော်လူရောက်1500စာကျွေးမွေးလှူဒန်းဖြစ်တာပါစတုဒီတာလေးပေါ့နော်စတုဒီတာလေးကျွေးမွေးလှူဒန်းဖြစ်ပါရဲ့ရှင်ဟုတ်ကဲ့ဟုတ်တယ်အားရစရာကြီးဖြစ်နေရအကုန်လုံးကလည်းပေါ့နော်ဟိုလာကြတဲ့ပြည်သက်တွေကလည်းအကုန်အားရပါရစားကြအောင်မြင်တော့ပေါ့နော်အာထမင်းလိုက်ပွဲလေးပေးပါဦးဟေးလိုက်ပွဲလေးပေးပါဦးဟာဘဲဦးလေးပေးပါအဲ့လိုအားလုံးကလေအဲ့လိုအားရပါရကြီးစားနေရမြင်ရတဲ့အတွက်အချင်းဦးပီတီဖြစ်မိပါရဲ့ရှင်ဟုတ်ကဲ့အော်နဆုကြိုက်တာဟုတ်တယ်နဆုကအဲ့လိုလေထမင်းထဲမှာပဲဟင်းကိုစမ်းစားပြီးတော့အဲ့တီးဆုံးဘက်ကလာဟင်းပေါ့အဲ့ဒါကိုစမ်းစားပြီးတော့တရက်ချင်းတုံးနဲ့ငပိကြော်ပေါ့နော်အာဒါဘဲဦးလေးရဆိုအရန်ကုန်ပုံမိရဘဲချိန်မဆိုလဲကိုအားရပါးရစားတဲ့စားစားအဲ့တမျိုးပဲရှိရအရန်ဟိုမြများထမင်းနဲ့နယ်ပြီးမြများစားဖြစ်တာပေါ့နော်အခုတော့မှဒီမှာစတုဒီတာကျွေးမယ်ဆိုတော့အားလုံးနဲ့ကြိုက်ပြီးတော့အားလုံးလဲစားလို့ရပြီးတော့အစဉ်ပြေရဲ့ဟင်းလဲဖြစ်စေချင်တာပေါ့နော်အကုန်လုံးထပ်ယူပြီးတော့အများကြီးရှံပယ်လဲလို့ပေးလို့ရတာမျိုးပေါ့နော်အဲ့လိုလိုမျိုးလဲဆိုတော့အဲ့ဒါလေးကိုရွေးချယ်လိုက်တာကိုရိုင်းလဲကြိုက်တယ်ဆိုတော့အာဒီလဲရောက်တော့အားလုံးကိုစတုဒီတာကျွေးမယ်လှူဒန်းမယ်ဆိုပြီးတော့ဝင်ကူမယ်ဟင်းလေးထပ်ဖြေထမင်းတွေထည့်ပေါ့ခူးခတ်ကျွေးမွေးပေါ့အဲ့လိုလုပ်ရင်းနဲ့ကိုကလည်းအနက်နေရပြီးတော့ပိုက်စားပါအဲကိုပါရောစားလိုက်အရန်စားလို့ကောင်းတယ်ဘုံကြီးเจ้ามาအလူလုတ်တာနေစွန်းလူရာအဲတန်းစွန်းလူရာတွေအပြင်ပေါ့နော်တခြားအလူတန်းနေလဲအများကြီးလုတ်ဖြစ်တယ်ပေါ့နော်ဒါပေမဲ့အခုလိုမျိုးမွေးနေ့မှာဟိုတခြားဟိုနှစ်တစ်ကူးတွေမှာအဲစတူဒီတာကျွေးရတော့တကြံမှာစတူဒီတာကျွေးရတော့အဲလုတ်ဖြစ်တယ်ပေါ့ဒါပေမဲ့မွေးနေ့မှာစတူဒီတာကျွေးရတော့ဒါပထမဦးဆုံးပဲပေါ့နော်အဲ့အတွက်အမှန်တရားလည်းဖြစ်ပါတယ်ဟုတ်ကဲ့ဒီလိုလုံနိုင်ဖို့ဆိုတာလဲပေါ့နော်မလွယ်ဘူးဒါဝိုင်းပြီးကူပေးတဲ့သူတွေလည်းအများကြီးရှိမှရအောင်ဒီလိုအချိန်တွေမျိုးမှာလဲဟိုဈေးနှုန်းတွေကလည်းအဆအဆရရတက်နေရဆိုတော့နေရာတိုင်းမှာတော့အားလုံးကအခက်ခဲနဲ့ကြုံတွေ့နေရတာကြီးပဲဆိုတော့အဲဘာပဲဖြစ်ဖြစ်နေစုဒီပေါ့နော်အဲ့လိုအားရပါရဒီလိုအခြေအနေမျိုးမှာပေါ့နော်အားရပါရစားရဲဆိုတော့အဲပေါ့နော်အဲ့ဒါလေးပေါ့နော်အဲ့လိုစေတနာလေးပေါ့အဲကြောင့်အားရပါစားရပါစေစေတနာလေးနဲ့အဲ့လိုမျိုးလေးလုံပေးချင်တာပေါ့နော်ဘာပဲပြောအခုလိုကိုလုံချင်တာလေးကိုကိုမွေးနေလေးမှာအဲအလှလေးကဝိုင်းဝန်းပေးရဲ့အားကြောင့်ချစ်ခင်ပေးရဲ့အားကြောင့်အထမြောက်သွားရဲ့အတွက်တော့ဟိုဝမ်းသာကျေနွမှုတွေလည်းဖြစ်ရပါတယ်ရှင်။အစူပရိသတ်တွေလည်းအများကြီးရှိရဲပေါ့သူတို့ကပြောပြဒီအဲ့ဒီကသူတို့ make up အဖွဲ့တွေကတယောက်ကဒီမှာနေရပေါ့နော်။အဲ့တော့အစူပရိသတ်တွေလည်းအများကြီးရှိရဲ။အစူလာရင်သူတို့ကအရန်ပျော်ကြမှာပေါ့နော်။အဲ့ဒီနေရာလေးလာကြွေးပေးပါလားဆိုတာနဲ့အဲ့အစူမရောက်ရအောင်လာပြီးတော့ဟိုပါပေါ့နော်။စတုဒီတာအလှလေးလုပ်ဖြစ်တာပါ။မေတ္တာလေးပါပေါ့နော်အဲ့လိုမျိုးရတာသူတို့အားရပါးရစားယုံနေမဟုတ်ဘူးကိုယ့်ကိုချစ်ချင်းမေတ္တာလေးပါရှိရဲဆိုတာကိုသိလိုက်ရတာပေါ့နော်အဲချစ်ချင်းနေနဲ့ကြိုးဆိုပေးရဆိုတော့သူတို့မေတ္တာလေးပါရသွားတဲ့အတွက်မွေးနေ့မှာတော့ကိုယ့်အတွက်အကောင်းဆုံးလက်ဆောင်လေးပဲပေါ့သူတို့စီရရတဲ့လက်ဆောင်လေးပဲ